မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီ video file လေးနဲ့ sharing လုပ်ချင်တာကတော့ Four-stroke auto engine ဆိုတဲ့ application လေးပဲဖြစ်ပါတယ်ဖုန်း software လေးတစ်ခုပါဖုန်းရဲ့ကျွန်တော်တို့ Play Store မှာဒီ Four-stroke auto engine ဆိုတဲ့ဟာလေးကိုရိုက်ရှာလိုက်လို့ရှိရင်ဒီ application လေးကို download ဆွဲပြီးတော့ install လုပ်ထားမယ်ဆိုရင်ဒီ video လေးကိုကြည့်လို့ရမှာပဲဖြစ်ပါတယ် 3D animation ဖြစ်တဲ့အတွက် engine ဘိုင်းကိုအဓိကလေ့လာနေတဲ့မိတ်ဆွေတို့အတွက်ကတော့အရန်ကိုအဆင်ပြေတဲ့ဒီ application လေးပဲဖြစ်ပါတယ်ဒီမှာဆိုရင်ကားတစ်စီးလုံးမှာပေါ့နော် brake တွေလည်းမြင်နေရတယ် suspension ဘိုင်းတွေလည်းမြင်နေရတယ် steering ဘိုင်းတွေလည်းမြင်ရတယ်ပြီးရင်ကျွန်တော်တို့ဒီကားမှာဆိုလို့ရှိရင် exhaust pipe တွေရှိမယ်ပြီးရင် differential တွေပြီးရင် propeller shaft တွေရှိမယ်နောက်ဒီစီတိုင်ကီတွေရှိမယ်ပေါ့နော်ဒီကားတစ်စီးလုံးကိုလည်းအကုန်လုံးကိုဒါဒီ 3D ပုံစံနဲ့မြင်နေရတာဖြစ်တဲ့အတွက်အရန်ကိုအဆင်ပြေတဲ့ application လေးပဲဖြစ်ပါတယ် software လေးပဲဖြစ်ပါတယ်ဒါပေမဲ့ဒီ software မှာကတော့အဓိကပြချင်တာကတော့ engine ဘိုင်းပဲဖြစ်ပါတယ်အဲ့တော့ကျွန်တော် engine မှာဆိုလို့ရှိရင်အထဲထဲမှာဘယ်လိုပုံစံနေနဲ့အလုပ်လုပ်နေလဲပြီးရင် four stroke ကရောဘယ်လိုပုံစံနဲ့အလုပ်လုပ်နေလဲဆိုတဲ့ဟာလေးကိုအဓိကဒီရှင်းပြချင်တာပဲဖြစ်ပါတယ်အဲ့တော့ကျွန်တော် engine ဘိုင်းလေးကိုကြည့်အောင် engine ဘိုင်းမှာဆိုလို့ရှိရင်ကျွန်တော် engine ကိုနှိပ်လိုက်မယ်ဆိုရင် engine ဘိုင်းကိုကိုယ်မြင်လာမယ်အဲ့ဒီမှာ engine ကတိုင်ပင်ဘက်နဲ့တွေ့တန်းထားတဲ့အမျိုးအစားဖြစ်ပြီးတော့ကျွန်တော်တို့ဒီ crankshaft ကနေပြီးတော့ camshaft ကို camshaft နှစ်ချောင်းကိုတိုင်ပင်ဘက်နဲ့တွေ့ထားတယ် camshaft ကအပေါ်မှာနှစ်ချောင်းဖြစ်တဲ့အတွက် DOHC အမျိုးအစားပါ DOHC ဆိုတာကတော့ dual overhead camshaft လို့လည်းပြောတယ် double overhead camshaft လို့လည်းပြောပါတယ်ဒါပေမဲ့ engine ကတော့နည်းငယ်ဒီဒိတ်အောက်နေတဲ့ engine ပဲဖြစ်ပါတယ်သူက distributor နဲ့သုံးထားပြီးတော့လေးလုံးတို့ engine ပဲဖြစ်ပါတယ်အဲ့တော့သူ့ရဲ့အထက်ထဲမှာ cylinder တွေဘယ်လိုပုံစံအလုပ်လုပ်နေလဲဆိုတဲ့ဟာကိုလည်းထပ်ပြီးလေ့လာကြည့်ကြရအောင်အဲ့တော့ကျွန်တော်ဒီမှာဆိုရင်အတွင်းထဲမှာ cylinder တွေပေါ့နော်အဲ့တော့သူကမီးပေါက်စင်ဆိုလို့ရှိရင်လည်း1 3 4 2ဆိုတဲ့ဒီမီးပေါက်စင်အတိုင်းပေါ့နော်အလုပ်နေတာပဲဖြစ်ပါတယ်အဲ့ဒီမှာ camshaft တွေကဘားတွေကိုအဖွင့်ပိတ်လုပ်နေတယ်ပေါ့နော်အဲ့တော့ကျွန်တော်ဒါကတော့သူ့အတိုင်းလိုက်ကြည့်တာပါဒါပေမဲ့ကျွန်တော်တို့ဒါကိုလှည့်ပြီးတော့လည်းကြည့်လို့ရပါတယ်ဒီဟာကိုလိုအပ်တဲ့နေရာလေးလည်းဆွဲပြီးတော့ကြည့်လို့ရတယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်အောက်မှာဒီ crankshaft ရှိတယ်ပေါ့နော် crankshaft ကိုလည်းကျွန်တော်နီးကပ်ကြည့်လို့ရတယ် piston နဲ့နီးကပ်ကြည့်လို့ရတယ်ပြီးရင်ကျွန်တော်ဒီမှာ camshaft ပေါ့နော် camshaft ကိုလည်းနီးကပ်ကြည့်လို့ရတယ်ဘားတွေကိုလည်းကြည့်လို့ရပါတယ်ပြီးရင် engine ကိုလိုသလိုလည်းကျွန်တော်တို့လှည့်လို့ရတယ်ပေါ့နော် application လေးကတော်တော်လေးတော့အဆင်ပြေပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ဘားတွေကနေပြီးတော့ဒီအဖွင့်ပိတ်လုပ်ပေးပြီးတော့ပေါက်ကွဲလောင်ကျွမ်းနေတဲ့အခါမှာ intake conversion power exhaust ဆိုတဲ့အဆင့်တွေတိုင်းအလုပ်လုပ်နေတဲ့ဆိုတဲ့ဟာလေးကိုဒီ animation လေးကနေပြီးတော့ရိုးရှင်းစွာကြည့်လို့ရမှာပဲဖြစ်ပါတယ်အဲ့တော့ဒါကတော့တစ်ခုလုံးဘယ်လိုလုပ်နေလဲဆိုတဲ့ဟာလေးကိုပြထားတာပေါ့နော်တကယ်လို့ကျွန်တော်တို့ကတစ်ခုချင်းစီပေါ့နော် operation တစ်ခုချင်းစီကိုလေ့လာကြည့်မယ်ဆိုရင်ဒါလေးကိုနှိပ်လိုက်ပါဒါဆိုရင် operation တစ်ခုချင်းစီမှာဒါ intake ပါပြီးရင် compression ပြီးရင်လောင်ကျွမ်းမယ်ပောက်ကွဲတယ်ပေါ့နော်ပြီးရင် exhaust ထွက်မယ်ပေါ့နော်ဒီလိုပုံစံလေးအတိုင်းကိုသူက four stroke ရဲ့လုပ်ငန်းစဉ်တွေလုပ်နေတာပဲဖြစ်ပါတယ် intake compression power exhaust ပေါ့နော်ဆုပ်ယူတယ်ဒီဖိကျစ်မယ်ပြီးရင်လောင်ကျွမ်းမယ်ပြီးရင် exhaust ထုတ်မယ်ပေါ့နော်ဒီအဆင့်လေးအတိုင်းကိုသူကလုပ်နေတာပဲဖြစ်ပါတယ်တဆင့်ချင်းစီကိုလေ့လာခြင်းနဲ့ဆိုလို့ရှိရင်ကျွန်တော် stroke 1ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါ stroke 1ကတော့ဒါဒီပေါ့နော်ကျွန်တော်တို့ intake လုပ်ငန်းစဉ်တစ်ခုတည်းကိုပဲရွေးချယ်ပြီးပြထားတယ်stroke 2ကကြတော့ကျွန်တော်တို့ compression လို့ခေါ်တဲ့ဖိကျစ်ခြင်းလုပ်ငန်းစဉ်ကိုတစ်ခုတည်းကိုပဲသူကပြသထားတာပဲဖြစ်ပါတယ် stroke 3ကတော့ကျွန်တော် convention ပေါ့နော်လောင်ကျွမ်းတာကိုပြထားတယ်ဒါလောင်ကျွမ်းနေတဲ့ဟာကိုပဲပြတာပေါ့နော် stroke 4ကတော့ exhaust ပါexhaust gas ထုတ်ခြင်းဆိုတဲ့လုပ်ငန်းစဉ်ကိုပြသထားတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီလိုပုံစံမျိုးတစ်ခုချင်းစီကြည့်လို့ရသလိုဒီ animation ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကားတစ်စီးလုံးပေါ့နော်ဒီ application ထဲမှာပါတဲ့ video file လေးအတိုင်းသူကvideo ပုံစံမျိုးနဲ့ဒီ2မိနစ်နဲ့စက္ကန့်30ကြာအောင်ပြပေးထားမှာပဲဖြစ်ပါတယ်အဲ့ဒီမှာတော့ကားတစ်စီးလုံးပတ်ပြီးပြမယ်ပြီးရင် engine ကနေမှအတွင်းထဲက piston တွေလှုပ်ပုံပြီးရင်ဒီ stroke တစ်ခုချင်းစီအလုပ်လုပ်တဲ့ဟာပေါ့နော် stroke တွေအကုန်လုံးလှုပ်မယ်ပြီးရင် stroke တစ်ခုချင်းစီအလုပ်လုပ်မယ်ဆိုတဲ့ဟာကိုဒီ video လေးနဲ့ပြသထားတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒါဆိုလို့ရှိရင်ဒီ application လေးကဒီမိတ်ဆွေတို့အတွက်လည်းအသုံးဝင်မယ်လို့ထင်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ application လေးကိုဘယ်လို download ရလဲဆိုတဲ့ဟာလေးကိုရှင်းပြချင်ပါတယ်အဲ့တော့ဒီ application လေးอ่ะဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ Play Store ထဲကိုသွားလိုက်မယ် Play Store မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ search box မှာဒီ Four-stroke auto engine ဆိုတဲ့ဟာလေးကိုရိုက်ရှာလိုက်မယ်ရိုက်ရှာလိုက်ရင်ကျွန်တော်အပေါ်ဆုံးမှာFour-stroke auto engine educational
ပေါ့နော်ဒါလိုပုံစံမျိုးပြလာတဲ့အခါမှာကျွန်တော်တို့ဒီပေါ့နော် 3D ပေါ့နော်ဒီ full stop ရဲ့ auto engine က 3D ဆိုတဲ့ application လေးကြာလာမယ်ကျွန်တော်တို့ဒီ application ကိုဒီဖုန်းထဲမှာ install လုပ်ပြီးသားဖြစ်တဲ့အတွက်ဒါ open ဆိုတဲ့ဟာလေးပဲပေါ်လာမယ်တကယ်လို့ဒီနေရာမှာ install မလုပ်ရသေးဘူးဆိုရင်တော့ဒီ install ဆိုတဲ့ဟာလေးပေါ်လာရင်ကျွန်တော်တို့ကနှိပ်ပြီးတော့ဒီ download ဆွဲ install လုပ်ဒါဆိုရင်အသုံးပြုလို့ရမှာပဲဖြစ်ပါတယ်ကျွန်တော်အခုဖန်တီးလိုက်တဲ့ဗီဒီယိုလေးကမိတ်ဆွေတို့အတွက်အသိပညာလေးတစ်ခုရသွားမယ်ဆိုလို့ရှိရင်ကျွန်တော်ဖန်တီးရကြိုးနှက်ပါပြီကျေးဇူးတင်ပါတယ်ခင်ဗျာ